ရေးကြီးတွေဟာပုဂံခေဇလန်းတွေထဲမှာတင်ကန်းကိုဖိတလို့ပတ်ထားပြီးမုတ်ဆွေးမွေးဖျို့ပြဲနဲ့လူတိုင်းပေါ်ဆရာကြတဲ့ကြီးကံကလူမှတ်ကြီးတွေကိုမြင်အောင်မိကြမှာပဲဖြစ်ပါတယ်မင်္ဂလာမဆောင်ခင်သူတို့တပီးလေးတွေကိုပတ်ဦးလွှတ်ရတဲ့ဆက်ဆုပ်ရုံချောက်ပွဲလေးစုတစ်ခုလည်းရှိခဲ့ကြသလိုထီအိုးနဲ့တောက်စားပြုံမျိုးနေကြတာတွေလည်းမြင်မှုကြမှာပါပကံခေအကြောင်းအရာတွေနဲ့တွဲပြီးမြင်ရတတ်တဲ့အရာတွေထဲမှာဒီရေးကြီးတွေလည်းပါရင်တတ်ကြပါလေ။တပိမဲ့ဒီအရေးကြီးယူဝါဒတွေဟာပကံခေတစ်ခေတ်တည်းမှာပဲရှိခဲ့တာမဟုတ်ပဲယနေ့ထိတိုင်ရှိနေသေးတယ်ဆိုတာကိုမိဘပြည်သူများသတိထားမိကြပါသလား။ဟုတ်ကဲ့ပါ။ဒီနေ့ပြည်ဒီမှာတော့ရည်ကြီးတွေနဲ့ပတ်သက်တဲ့လူတွေမသိသေးတဲ့အခြားစိတ်ဝင်စားစရာအကြောင်းအရာများကိုဝေမျှပေးသွားမှာပဲဖြစ်ပါတယ်။လူတွေတိထားကြတဲ့ရည်ကြီးတွေဟာတကယ်ပဲဆူသွန်းခဲ့ကြတာလား။ဘာသာရေးယူဝါဒအမှားတွေနဲ့ဒီနေ့ထိတိုင်ဘလောက်ထိစိုးမိုးထားရသလဲစတဲ့စိတ်ဝင်စားစရာအကြောင်းအရာများကိုဝေမျှပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုကိုကျွန်တော်နဲ့တူတူအစုံတီလိုက်ပါကြည့်ရှုပေးဖို့အလုံးကိုဖိတ်ခေါ်ပါရစေ။ကျွန်တော်တော့ဇန်ဒီပဲဖြစ်ပါတယ်အကြီးကြီးတွေဟာဒီကုခေရဟန်းစိတ်များလို့မဟုတ်ကြပဲရဟန်းတို့ရဟန်းရောင်မောဇာဆဇန်တွေဆိုပြီးရောင်ရံခေမှတ်တမ်းမှတ်ရာများမှာတွေ့ရပါတယ်ရောင်ရံခေကတမိုင်းထောက်ထားတွေရာဗကံခေမှာရည်ကြီးယူဝဒတွေဟာအလုံးစုံတကူကြီးမားခဲ့ကြပြီးလူနဲ့တူတဲ့ပြုမှုယောဝရရှိကြတဲ့ရှင်ယောင်တွေလို့ဆိုကြပါရဲ့ရှင်ယောင်တွေကရဟန်းစစ်တွေလို့ဝိနည်းတက္ကတော်တွေကိမဲ့ကြတဲ့အရေးကြီးတွေကိုခေါ်ဆိုကြတာဖြစ်ပါရဲ့အရေးကြီးဆိုတဲ့ဝါဟာရဟာအရိယာလို့ခေါ်တဲ့ပါဠိကနေဆင်းသက်လာတယ်လို့လည်းယူဆကြပြီးမြန်မာလို့ဆိုရင်တော့အရှင်သူမြတ်လို့ပဲလွယ်လွယ်မှတ်ယူလို့ရပါရဲ့ပုံနောဝါဒတော့ရအရေးကြီးတွေဆိုတာဝိနည်းတက္ကတော်တွေမလေးစားမလင့်နိုင်ခဲ့ကြတဲ့သဒ္ဒနာတော်ထံယဟန်တန်ဃာတော်တွေကနေဖြစ်ပေါ်လာတယ်လို့လည်းဆိုကြပါရယ်ဗုဒ္ဓဘုရားရှင်ချမှတ်ထားတဲ့ဝိနည်းသိက္ခာတော်တွေကိုမလိမ့်နိုင်ကြတဲ့သူတွေဟာတဖြည်းဖြည်းပျက်စီးယိုရင်းလာပြီးအရေးကြီးယူဝဒအသစ်ပါဠိတည်တောင်းခဲ့တာဖြစ်ပါတယ်အရေးကြီးတွေဟာအရညဝါဒီများမဟုတ်ကြပဲရှင်ကျေပေါင်းเจ้าမြတ်တွေမှာနေကြပါရယ်အရှင်ပဏ္ဏကဆိုတဲ့ယဟန်တို့ကနေအစပြုကပကံခေဆက်ဆက်အရေးကြီးယူဝဒတွေလှမ်းမိုးလာခဲ့ကြပြီးပကံမြို့နဲ့အရှိတောင်ယိုယွန်းမှာရှိတဲ့ဓမ္မတိအရဟံအကြီးကြီးတွေရဲ့ဘဟုအချက်ချဖြစ်တယ်လို့ပုံတော်ဝါဒတော့မှာဖော်ပြထားကြပါတယ်။အဲ့ဒီအယူဝါဒဟာဓမ္မတိအရကနေတဖြည်းဖြည်းလွှမ်းမိုးလာပြီးတက္ကရာ293ခုနှစ်မှာတောင်သူမင်းကြီးနန်းတက်လာတော့အကြီးကြီးတွေကိုတပီလုံးကကိုယ်ဝဲယုံကြည်ကြတဲ့အချိန်တကူဩဇာကြီးမှလာခဲ့ကြပါတယ်။အကြီးကြီးတွေဟာယဟန်တန်ဃာတွေလိုတင်ကားအောက်ဟာဝတ်ရောင်များမိုးကြပဲအပြာအနဲ့အမဲအညူစတဲ့တင်ကန်းတွေကဝူယုံတုံးဆဲခဲ့ကြသလိုရဟအစစ်တွေလိုဥပ္ပီကတော်မရဲကြပဲစပင်းတွေကိုလက်လေးတဲ့အတဝါထားကြပြီးနှခမ်းမွေးမုတ်ဆွေးမွေးတွေလည်းအရှိထားခဲ့ကြပါတယ်တခါတလေဥထောက်တွေလည်းစောင်းကြသလိုအရက်သေးစားတွေလည်းတောက်တုံးကြတယ်လို့ဆိုကြပါတယ်အကြီးကြီးတွေကဘုရားဖျားကိုနတ်ဒီဝရတပါးဖြစ်တာကိုယ်ဝယ်ကြပါတယ်ဘုရားဖျားရှိရဲ့ယူဝရအချို့ကိုသာလက်ခံကြပြီးအဓိကကြတဲ့တိတ်ခါတော်တွေကိုပယ်ကမိမိတို့ဘာသာအယူဝါဒအတိတ်တွေကိုသာကြည်တောင်းကြပါလေ။ဒါကြောင့်အကြီးကြီးတွေကရဟန်းခံခြင်း၊တိမ်ဝင်ခြင်း၊ကမ္မဝါဖတ်ခြင်းတို့ကိုဖယ်ရှားပြီးစင်စီမင်းစည်းကြသလိုလက်ဝိတ်ကိုယ်ခံပညာတွေလည်းသင်ကြပြီးတိုက်ခိုက်နိုင်စွာလည်းရှိကြပါလေ။လောကုတ္တရာအရေးထက်လူကြိုက်များတဲ့လောကီအရေးတွေကိုသာအဓိကထားကြပါလေ။အကြီးကြီးတွေဟာစိတ်လေးကုကြသလိုတရှုပ်အကြီးကြီးနေတွေကရမများများမုံမြူထားပြီးနွားမြောက်ကိုလည်းရောင်စားတတ်ကြပါလေ။အခြားသူများနဲ့ရည်ရည်များယံဖြစ်ရင်အပေါင်းတည်းဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေရည်ရည်များဘက်ကဖက်တက်ဝေမြည်ကူညီပေးတတ်ကြပါလေ။သူတို့ရဲ့ယူဝဒတွေကိုဖျားချီရဲ့ယူဝဒရောင်ဆောင်ပြီးကာထာမဏန်တွေကိုစီရင်ကြပါလေ။ရည်ရည်တွေဟာပေတင်ဟောခြင်း၊ရရချီခြင်း၊အစီအမများပြုလုပ်ပေးခြင်း၊ပွဲကြောင်းလို့ခေါ်တဲ့ကိုခံပညာကြောင်းများဖွင့်လှစ်ခြင်းရှိကုတ္တကြီးများကိုဆွေးရကြတဲ့အတွက်ယဟန်တန်ဃာတော်တွေထက်လူတွေနဲ့ပုံမှန်နီးဆက်ကြသလိုလက်လက်ပတွေလည်းပေါများကြွယ်ဝကြပါလေ
ရည်ရည်ဝါဒရေးရအကြံများကိုလည်းပြုစုရေးသားကြပြီးထီရဝါဒနဲ့ဆက်ကျင်တဲ့ယူဝါဒအစ်တွေကိုလည်းတည်ထောင်ခဲ့ကြပါတယ်သူအသက်ကိုတတ်မိတဲ့သူဟာဒီပရိတ်တော်ကိုရွေးလိုက်တာနဲ့ပဏ္ဏတိပါတကံကနေလွမြောက်တယ်ဘယ်အကုသူကံကိုကျူးလို့မိသူကဘယ်ကထာကိုရွေးလိုက်ရင်ဘယ်လူငယ်ရဲကလွမြောက်နိုင်တယ်လောကီအကျိုးစီးပွားတွေဖို့ပြတတ်တဲ့ဖို့ဘယ်မဏ္ဍန်ကိုရွေးရမယ်ဆက်တဖြစ်ယူဝါဒတွေရှိကြပါတယ်တကယ်လို့မိမိကမကောက်မှုပြုခဲ့မယ်ဆိုရင်လည်းအကြီးကြီးတွေစီမှာတောင်းပါလိုက်အကြီးကြီးတွေကခွေးလို့ရင်ငရေကလို့ပြီးနတ်ပြည်ကိုရောက်နိုင်တယ်လို့လည်းဆိုကြပါတယ်အကြီးကြီးတွေကိုလှူပြခြင်းကအမှုမြတ်ဆုံးဖြစ်တယ်လို့အဲ့ဒီအထဲမှာတရတရအလှူနဲ့ကာမလှူကအမြတ်ဆုံးလို့ဆိုကြပြီးအဆိုရဆုံးကတော့ပေါ့လှွတ်တယ်ဆိုတဲ့ကာမလှူပဲဖြစ်ပါတယ်ထိုခေတ်ခါကတိုင်းသူပြည်သားတွေကထေမြမင်္ဂလာပြုကြတဲ့အခါသူတို့တမီးတွေကိုအကြီးကြီးတွေထံအရင်ဆက်သားရပါတယ်အကြီးကြီးတွေကသူတို့တမီးတွေကိုပြန်လို့လိုက်မှထမင်းမင်္ဂလာပြုကြရပါတယ်အကြီးကြီးတွေထံပါအောင်မလို့ပဲထမင်းမိရင်အစီလာကိုဖျက်တဲ့အတွက်ကြီးမားတဲ့မင်းပြင်းမင်းနဲ့ခိုင်းရတယ်လို့ဆိုကြပါတယ်မင်းဆက်30တိုင်တိုင်အခိုင်မာထွန်းကားခဲ့တဲ့အဲ့ဒီအကြီးကြီးယူဝါဒတွေကိုအနော်ထမင်းကြီးနန်းတဲ့လာတဲ့အခါမှာတော့တဖြည်းဖြည်းနှိတ်ကုတ်တော်မူခဲ့ပါတယ်အကြီးကြီးတွေကိုမင်းဆက်ဆက်ဆက်ကလူရမြေဖြစ်တဲ့အလူတမ်းများကိုလည်းရက်ဆိုင်ပစ်လိုက်ပါတယ်တူနာဘုံမိသထုံပြီကမွန်တန်ကတော့အရှင်အရဟံပကံပြီကိုကြာရောက်လာချိန်မှာတော့သေရဝါဒလဖန်ပြန်နဲ့ထုံကလာပြီးအကြီးကြီးတို့လည်းတတိတခြားလာလာပတကူမျိုးမျိုးတိမ်ကိုသွားခဲ့ပါတယ်အကြီးကြီးယူဝါဒတွေတစက်စက်ကြက်တက်လာတဲ့အခါကျန်းစားတွေကိုရေးသားပြီးဒီခိတရာမျိုးလည်းတကုပင်အတွင်းမှထွေမီထက်ထားလိုက်ပါတယ်တပည့်ခွန်သားစည်းဆက်လွယ်အောင်မချောက်မတွေ့စေဖို့ကြိုးစားခဲ့ကြပြီး၃နှစ်လောက်ကြာတဲ့အခါတပည့်ခွန်သားဆေးသွားပါတယ်အဲ့ဒီနောက်အကြီးကြီးကောင်းဆောင်တွေကပကံပြည်ကိုသွားပြီးတခုပြင်သွင်းမှာဗုဒ္ဓဘုရားရှင်ရဲ့မှန်ကန်တဲ့ကျမ်းဂန်တစ်စုရှိကြောင်းအိမ်မဲနမဲများရသိရကြောင်းဖုံးကန်ကြီးမားတဲ့အရှင်ဘီရင်နေနဲ့အဲ့ဒီကျမ်းစာတွေကိုဖော်ယူပြီးသဒ္ဒနာပြုတည်ပါကြောင်းလျှောက်ထားခဲ့ပါတယ်မင်းကြီးလည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးဒီခေတ်တရားကိုကြွားရောက်ကတခုပင်ကြီးကိုထွင်ပေါက်စီခဲ့ပါတယ်။အဲ့ဒီအခါအကြီးကြီးတွေပြောတဲ့အတိုင်းကျန်းစာတွေကိုတွေ့တော်မူခဲ့ပါတယ်။ဒါပေမဲ့ကျန်းစာတွေကိုဖတ်ရှုလေ့လာကြည့်လိုက်တော့ထေရဝါဒအစုံမတွေမဟုတ်ပဲအကြီးကြီးတို့ရဲ့ယူဝါဒတွေမှသိလိုက်ရပါတယ်။အဲ့ဒီကျန်းစာတွေကိုငကူကလေးကတခုပင်အတွင်းမှာလှုပ်ကြံထည့်သွင်းထားကြောင်းအရှင်မင်းကြီးသိလိုက်ရတဲ့အခါမှာတော့အမျက်တော်သက်ဖြစ်တော်မူခဲ့ပါတယ်။ဒါကြောင့်အဲ့ဒီကျန်းစာများကိုအဲ့ဒီနေရာမှာဒီမိတိုက်တွင်ဖြစ်စီလိုက်ပြီးမိတိုက်တဲ့အရက်ကိုမိတိုက်ကုံးဆိုပြီးယနေ့တိုင်ခေါ်ဆိုခဲ့ကြပါတယ်။အကြီးကြီးခေါင်းဆောင်နဲ့နောက်လိုက်များကိုဖမ်းဆီးပြီးချက်ချင်းလူဝုလဲကာအနိုင်ဆုံးအလုပ်တွေကိုလောက်ကင်စေခဲ့ပါတယ်။အကြီးကြီးချို့လဲမခံနိုင်ပဲထွက်ပြေးတော့စစ်တီပူပါတွေနဲ့လိုက်လံနေနှင်းခဲ့တယ်လို့လဲတမိုင်းမှတ်တမ်းတွေအရသိရပါတယ်။ပကံပီနဲ့မိုင်းနေဆဲခဝေးတဲ့တထုတ်နေစလီလင်များစီထွက်ပြေးကြကာအဲ့ဒီဒေတာအထိအနိုက်တာမင်းကဖားစီနေနေတဲ့အတွက်အကြီးကြီးတွေကသူတို့တအားထားတဲ့ကိုခံပညာတွေနဲ့ဘီအတတ်တော်တွေကိုပြန်လည်ခုခံတိုက်ခိုက်ခဲ့ပါတယ်တိုက်ပွဲမှာဘလောက်ပြင်းထန်လဲဆိုရင်လက်ထုပ်နယ်စလီနယ်များမှာအကြီးကြီးတွေရဲ့ခံတပ်မိကတော့ကြောင်မြောက်ရာများယနေ့တန်ကြာရှိနေသေးတယ်လို့လည်းဆိုကြပါတယ်လက်ထုပ်နယ်ရဲ့ပတ်ဝန်းကျင်များမှာအကြီးကြီးများတည်ထားခဲ့တဲ့ဖျားစစ်တုရုပ်ပါတော်များလည်းဒီနေ့တန်ရှိသေးတယ်လို့လည်းပြောကြပါတယ်အဲ့ဒီဒေတာမှာကြီးကြီးများရဲ့အင်အားဘလောက်ကြီးမလဲဆိုရင်အညာခံပြီးလူဝတ်လဲကြတာလည်းရှိသလိုအချို့ကြီးကြီးတွေကရှမ်းပြည်သူထွက်ပြေးတော့ကြတယ်လို့ရဇွေမှတ်တမ်းများမှာဆိုကြပါတယ်ဒါကြောင့်ကြီးကြီးဝါဒဟာမြစ်ပြပျောက်ကွယ်သွားခြင်းမရှိဘဲထေရဝါဒဗုဒ္ဓသနာကိုလိယူရှုတဲ့အချို့ပြည်များလက်ထက်မှာတခါတခါပေါ်လာတာကိုဓမ္မိုက်မှတ်တမ်းများရဲ့သိရပါတယ်တကယ်560နဲ့660ကြားကရေးထုတ်ထားတဲ့ကြောက်စာတစ်ခုမှာထမင်းပြည့်နဲ့တပိတ်တထောင်ကိုအကြီးကြီးရဟန်းတို့အားကတ်လူကြဤပူဇော်ရန်ငွေစင်းတို့တစုရှူကလည်းအကြီးကြီးတို့အားကတ်လူကြဤဆိုတဲ့ရေးသားထားတဲ့ကြောက်စာတွေကိုကြည့်ရင်အကြီးကြီးတို့ကိုအဲ့ဒီချိန်ကာလအထိကိုးကွယ်တဲ့သူများရှိနေတဲ့ကြောင်းအဲ့ဒီကြောက်စာများကိုကြည့်ရင်သိနိုင်ပါတယ်ပင်ရအေးဝါနဲ့စကန်ခစ်တွေမှာအကြီးကြီးအနွယ်များကိုဘီရင်များကပင်ကြည့်ရှုချီးမြှောက်ကြသေးတယ်လို့လည်းဆိုကြပါတယ်အင်းဝပထမမင်းကောင်လက်ထက်ကအကြီးကြီးတွေဟာဘီရဲ့အကြီးပေးခြင်းကိုခါရကပြန်လည်ထင်မှားလာတာကြောင့်
လမ်းတော်အတွင်းတို့အချိန်မရွေးဝေရောက်နိုင်တဲ့အထိအခွေထုခံရကြပါရယ်လမ်းတော်အတွင်းမှာရစ်သည်စံများတောက်ဆမ်းမူရကြပြီးမထနိုင်တော့ပဲလဲနေတာကြောင့်သူတို့ကြောင်လိုက်တို့ပြန်ပို့ရတဲ့အထိဖြစ်ခဲ့ပါရယ်ပညာစကိုင်းအင်းဝအမရပူရခေတိစီတီမိနဲ့လဝိတ္တစတဲ့အစီအများကိုပြုကြတဲ့ယဟန်များလည်းရှိသေးတယ်လို့ဆိုကြပါရယ်ဒါပေမဲ့ရည်ကြီးလို့မခေါ်ကြတော့ပဲပွဲကြောင်ဆိုပြီးပြောင်းလဲခေါ်ဝေါ်ခဲ့ကြပါရယ်တကယ့်1060နှစ်1160ကာလကြာမှာအေဝါနဲ့ဟန်ဒရီဆီဖြစ်ကြတော့အေဝါဘက်မှာရည်ကြီးတထောင်နဲ့မွန်တပ်တို့တိုက်ပွဲအပြင်းထန်ဖြစ်ခဲ့ကြတဲ့အတွက်ကိုကြည်ချင်းအဖြစ်ရည်ကြီးတို့ရဲ့အဆက်အနွယ်များအတိအချင်းတွေရှိနေသေးကြောင်ပေါ်လွင်နေခဲ့ပါရယ်ဒါပေမဲ့မြန်မာခေတ်တမိုင်းတုတေတီတွေကတော့ရည်ကြီးတွေဟာရှေးဦးတမိုင်းဆရာတွေပြောသလောက်ထိမစိုးဝါးကြဘူးလို့ဆိုကြပါရယ်တမိုင်းတုတေတီဆရာကြီးဒေါက်တာတန်ထွန်းကတော့ရည်ကြီးကိုင်းဟာလူအများပြောသလောက်မစိုးဝါးကြတယ်လို့သူတို့ကလည်းဘယ်ပြင်ကမှမနှိုက်ကုတ်ခဲ့ကြပါဘူးပါဦးလှတာကလည်းဘယ်ကြောက်စာမှမတွေ့ရှိရပဲရည်ကြီးတွေဟာပကံခေတ်နှောင်းပိုင်းနဲ့ပကံပြက်ချိန်တွေမှာစက်ပြိုးရည်နဲ့ပြန်လဲထူထောင်ရည်ခေါင်းဆောင်တွေလို့ဆိုထားပါရယ်ကျွန်တော်လေးနဲ့အကြီးကြီးတွေဟာထေတော်ဆုံးမဆိုးဆိုတာကိုတော့အညီမပွားလို့ပါဘူး။ဘာလို့လဲဆိုတော့ထေရဝါဒနဲ့မလျောင်ကြီးတဲ့လောကီကျမ်းစာတွေနဲ့ငါးကုပွဲမှုအယူဝါဒတွေနဲ့ဒီနေ့ခေတ်လိုဝိနည်းတိုက်ခါတော်တွေကိုမလေးစားကြတဲ့လူတွေလိုနေထိုင်ပြုပူလာကြတဲ့ယဟန်တန်ကတော့အတူရောင်များဟာအကြီးကြီးသာသနာအကြီးကြီးယူဝါဒများသာဖြစ်ကြပါရဲ့။ဒါကြောင့်ကျွန်တော်တို့ဆောင်ရွက်နေကြတဲ့တချို့ဘာသာရေးကိစ္စတွေဟာထေရဝါဒလားအကြီးကြီးယူဝါဒလားဆိုတာကိုတေချာစသည်ကြည့်ကြဖို့စေတနာနဲ့တတိပရေမြှောက်ဝေပေးလိုက်ရပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့အရေးကြီးတဲ့နဲ့ပတ်သက်တဲ့လူတွေမသိသေးတဲ့အခြားစိတ်ဝင်စားစရာအကြောင်းအရာများကိုဝေမျှပေးသွားတာပဲဖြစ်ပါတယ်နောက်တစ်ပတ်တွင်မှာလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာအသေးများကိုဝေမျှပေးသွားအောင်မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဆုံးထိကြည့်ရှုပေးကြတဲ့ကျွန်တော်ညီကိုများနဲ့မြန်မာပြည်သူပြည်သားအပေါင်းစိတ်ချမ်းသာကိုကြမ်းမှကြီးကြပါစေ။ယောဂဗျာတွေကိဗီပြီးတာယာပျော်ရှင်တဲ့ဘဝတွေကိုစီပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းရည်ဝေမျှပေးလိုက်ရပါတယ်။